မင်္ဂလာပါရှင်မြန်မာနေဝချင်းနေကနေပြည်သက်များအားလုံးကိုပြန်လည်ပြီးတော့ကျူးဇူးလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပြီးတော့ပြဟလောကနဲ့ဂမ်ယာဇလန်းတွေကိုနေ့စဉ်တိဆက်ပေးနေရဖြစ်လို့ဒီကနေ့မှာတော့ပြည်သက်တွေကိုစာရေးဆရာမောင်မိုင်းညို့6ဦးရေးသားထားတဲ့ဥษาဆောင်မားရဲ့ချစ်သူဆိုတဲ့ဇလန်းလေးကိုတိဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီစီဥษาကိုစောင့်ရတဲ့ပိတ်တာပုံသားမှုဥษาစားလို့ခေါ်ခြင်းဖြစ်ပါတယ်ဥษาစားအမျိုးအစား၃မျိုးရှိပါတယ်ပွင့်တော်မူပြီးပွင့်တော်မူလက်တန်းတော်ဖျားရှင်တို့ရဲ့တာသနာနဲ့သက်ဆိုင်တဲ့ယတနာတိုက်တွေကိုစောင့်ရှောက်ရတဲ့ဥษาစားတင်လူပြီးနောက်မှာမိမိပိုင်တင်စီတိုးဝတ်ထားတဲ့ပစ္စည်းဥษาတွေကိုဆွဲလိုက်ပြီးစောင့်ရတဲ့ဥษาစားနဲ့တာသနာအတွက်ရည်စူးထားခြင်းလည်းမရှိမိမိပိုင်ဆိုင်တဲ့ပစ္စည်းဥษาလည်းမဟုတ်တဲ့ယရနာတိုက်တွေကိုစောင့်ကြည့်ရတဲ့ဥษาဆောင်တွေဖြစ်ပါတယ်။အဲ့ဒီဥษาဆောင်တွေရောကိုယ့်ရဲ့နမင်းကြီးရဲ့လက်အောက်အတော်တန်ဖုန်းတကူကြည့်တဲ့ဘုံမဆုနဘလူးတွေကအုတ်ချုပ်တယ်လို့ဆိုပါတယ်။ဘုံမဆုနဘလူးတွေစစ်ခိုင်းတဲ့အချိန်မြေရင်းရှိဥษาတိုက်တွေကိုစောင့်ကြည့်ရတယ်။ဥษาဆောင်တွေကိုယ်တိုင်းကလည်းတကူအိတ်ထိအသင်သင်ရှိကြသူတွေပါ။သူတို့ရဲ့မူလရုပ်အစင်းတန်ကကြည့်တော့ဝမ်းမိုင်းနဲ့ကျဲတော့ပြူတော့ဒီတော့မျက်လုံးရှိကြတယ်ဆိုပေမဲ့သူတို့ကိုသူတို့လှပအောင်ဖန်ဆင်းနိုင်ကြတယ်လူပြည်ကလူသားတွေနဲ့ဆက်ဆံနိုင်တဲ့အနေထားရှိတယ်လူတွေကဖက်ရည်တရားနာနေကြတယ်အများအတန်းပြေးဝေးတာတောင်းလို့ခေါ်တာနဲ့အိမ်မက်ပေးတာတွေလည်းလုံနိုင်တယ်လို့ဆိုပါတယ်ဥษาဆောင်တွေဟာလူရောက်တဲ့ဖန်ဆင်းပြနိုင်ပြီးတော့လူသားတွေနဲ့လည်းစကားရှင်ပြောနိုင်တယ်လူတွေကိုရွှေငွေကအစဝတ္ထုပစ္စည်းတွေပေးကမ်းနိုင်တဲ့သူတွေဖြစ်တယ်။ဒါအပြင်ကျေးဇူးဆက်တဲ့သူတွေဖြစ်တယ်လို့လည်းဆိုပါတယ်။သူတို့ဟာကျောင်းကံဖျားတွေနဲ့နှိဆက်သူတွေဖြစ်တယ်ဆိုပေမဲ့သူတို့ရဲ့တန်တန်ထဲမှာပျော်ပျော်ရွှင်ရွှင်နေကြတယ်။သူတို့ရဲ့ဘဝကိုဆွေးလန်းတရားနေကြတယ်။ဒါကြောင့်မို့လို့လဲတော်ရုံတန်ရုံကုသိုလ်ပြုပြီးတော့အမြောက်ပေးဝေတယ်ဆိုပေမဲ့ဥษาဆောင်ဘဝကနေကျွတ်သူလွတ်သူနေပါကြတယ်လို့ဆိုပါတယ်။ယုံကြည်ရောမယုံကြည်နည်းလို့ပြောရတော့အောင်ဒီလိုယုံကြည်ဖို့ခက်ခဲတဲ့ထူးခြားစင်ကြယ်တဲ့ဥษาဆောင်ဇလန်းတွေထဲမှာမှလူသားလူလင်ပြုံနဲ့ဥษาဆောင်မာလီတို့ရဲ့ရွမ်းမောဖွဲ့ချစ်နေတာဖွဲ့ဇလန်းတွေဟာအများပြားပါရှိနေပါတယ်ကျွန်တော်အခုပြောပြမယ်ဖြစ်ရမယ်ဇလန်းကလည်းတတိကုန်းမြေမှာဖြစ်ပျက်ခဲ့တဲ့လူသားတယောက်နဲ့ဥษาဆောင်မတယောက်ရဲ့အချစ်ဇလန်းတစ်ပုဒ်ပဲဖြစ်ပါတယ်ကျတီကုန်းနဲ့မလန်မကမှာရွာလေးတရွာရှိပါတယ်အဲ့ဒီရွာမှာတော့မောင်ဝင်းနေဆိုတဲ့လူငယ်တယောက်ကမိရင်မဆိုးမချင်းနဲ့အတူတူနေထိုင်ပါတယ်မောင်ဝင်းနေရဲ့ဖခင်ကတော့သူငယ်စဉ်ကလေးကဆုံးမသွားခဲ့တယ်တဲ့မိခင်ကြီးကလည်းနောက်အိမ်တော်မပြုတ်ပဲတားကိုဂယုတဆိုင်ပြုစုဆောင်ရှောက်တယ်စားဝတ်နေတောင်ခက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 ်ရုန်းကန်နေရတဲ့ကျေးလက်တောရွာကမဆိုးမတယောက်အနေနဲ့မဖြစ်နိုင်တဲ့အလုပ်တစ်ခုကိုလည်းဖြစ်အောင်လုပ်ပြခဲ့တယ်။အဲ့ဒါကတော့တားလေးမောင်ဝင်းတွေကိုဆယ်နဲ့အောင်မင်းနဲ့တီဆွမ်းဆောင်ခဲ့တာပါ။မောင်ဝင်းတွေကလည်းတားလေးမလေးတယောက်ပါ။ရူးသားတယ်၊ကြိုးစားတယ်။မိရင်ကြီးကိုဂယုဆိုင်လောက်ကျွေးပြီးတော့မှကျေးဇူးဆက်တယ်။ဆယ်နဲ့အောင်မင်းကလည်းမြို့ဟာဆန်ပွဲရုံတစ်ခုမှစေရင်ဝင်လောက်တယ်။တက္ကသိုလ်ပညာရေးကိုတော့စာပေးစာဝင်နဲ့ဆက်တင်နေတယ်။မောင်ဝင်းတွေကအသားဖြူဖြူချော်တယ်။နှာခမ်းမွေးရင်းနဲ့တောက်ပါတဲ့မျက်လုံးစုံရှိတယ်။ခန္ဓာကိုယ်ကတော်တော်မြင့်မြင့်နဲ့နွမ်းပါတယ်ဆိုပေမဲ့လည်းခက်ပညာတတ်တာရယ်ချောတာရယ်ရိုးသားရည်ကြီးတာရယ်ကြောင့်သူတို့ရောင်မှာပျော်ရိုင်းကြိုက်တဲ့နှင်းစီကံဖြစ်နေတယ်။တမီးရှင်တွေကလည်းအကြောင်းသာညီညွတ်ရင်မောင်ဝင်းတွေကိုတတ်မှတ်တော်ချင်နေကြတယ်။ဒါပေမဲ့မောင်ဝင်းတွေကတော့ဖူးစာရှင်မတွေ့သူလို့နဲ့တူပါရဲ့ချစ်ရေးကြိုက်ရင်အိမ်တော်ကြီးကိစ္စတွေကိုလုံးဝမစင်စားသေးဘူးမိရင်အိုကြီးကိုလှုပ်ချွေးပြုစုပြီးတော့တာမီနီယောအေးအေးချမ်းချမ်းပျော့ပျော့ရှိရှိနေနေတယ်မောင်ဝင်းတွေဟာရွာနဲ့မြို့ကိုနေချင်းပြန်သွားပြီးတော့မှအလွတ်လုတယ်မနေ့6နိုင်ထိုးရတဲ့ရွာကထွက်မြို့သွားတဲ့ကားလမ်းရောက်အောင်နှစ်မိုင်လောက်ချင်းချင်းရှောက်ရတယ်ကားလမ်းရောက်မှဘတ်စကားစီးပြီးမြို့ဟာဆန်ပွဲရုံကိုသွားတယ်အပြန်ကြတော့လေအလာတော့ငါလိုပဲမြို့ကနေဘတ်စကားစီးပြီးပြန်လာတယ်ကားလမ်းတနေရာမှာစင်
哎呀，你那买了接近小单呢，学好变好变。得嘞，马文呢？你是你的表弟家路，端你家来没批发嘞？表姐是哪个？都接近小二的可以的嘛？看单过来的过批多呀嘞？哎，你看单过来呀？我啥商量细的了？你买几个接地狗嘛？第接地狗嘛？我啥商量你台那家？我现在个呀表来嘞。这两个马文女家务吧嘞，我认个呀，一年下来帮我接皮大爷，林阳学你也接嘛，皮在哪一家？叫蓝色没皮没给哦，二楼叫谁蓝色没皮这边？他把我俩铺铺你的，招班女也人让我休息耶，轮来我亚大哥阿彪我看啥耶？你看别家嘛，阿三三你家来转哪里？就一马文也是没皮你来转哪里过节耶？过夜才过夜来锻炼来带，一时时谁婆婆爸爸来锻炼出，马文呢不会表你面的。第六呢，一对拉的家面拉面奶奶给的苦马肉，马文呢哈，一麦蛋炒毛拉巴的妹妹表里讲呢，这地工作的嘛送米来的，这嘛好办远个吧？来了俺快问侬阿母，实在在路他的暖暖干我拉下了吧？妹妹表啊。他瞧也不过人牛多言，马文瑞我表嘞。妹妹表啊，稍微开开妹妹说说呢。马文瑞也来，爷爷奶奶拉拉摇摇表叔嘞。妹妹表厉害，马文瑞又个拉来门来开奶。马文瑞牛啊，别人的白马，这地方找人还能上你这点。第六呢，第六你要开门多嘞。这偏偏开门也干的爷爷，爷爷也干的爵位。专门也干的，这都是偏多家伙了嘞。土家那个马文瑞也塞呗。我上少年系列路的人记得接地工的嘛？你来没偏么快拉少年的没没表哥？我上少年拉了，等俺们跟上奶奶来嘛么偏不拉呗？那不咯？接地工找来嘛对俺的没没表里也讲哦，没跟你有哟，啊，看上等眼睛的个哟，不多嘛一眼目里人。你怎么还给我？不如我撇撇，打我爷爷姐姐心里的他没跟家了，打撇都要偷家的表母的脚也没开的。爷爷啊，没那叫那弟弟，爷爷你太快了些打哈。啊，够着了，是我们的老嫂为了嘛，爷爷你穿的嘞。哎，路呗，什么用嘛？啊，老嫂问个呀，亲妈妈不要你家打哈，哪有我老老家为嘛，爷爷不要那的嘞？别跟你啊，没记得，老爷记了，稍稍多为，老家别爱了娃路表人。但呢，没记啊，大爷没拿过记嘞，大爷没有过该客气嘞。大爷都来你的哪路不？大爷们没问侬呀，这是格里玛过，没有么别不？后代们呀过悠悠达达表人家带，没人就表人家追呀嘞。没问侬哈，我是俺俩苦情的。不都我嘛，人来表示不让么细个哦。大家母老来没理的哈，大爷是搞个游泳基金来看来的。阿妈喏，马文暖也说过，这都二三十万里啊，要有专家他见面批发嘞。马文暖啊，对你家门那办的年年排队嘛，这都呢最近才对，他们来对面包来嘞，他家见你嘛了。我啥啥马里呢？不得的呢，阿江还阿龙我没你嘞。第六呢，这偏偏马文瑞呢，我啥啥马里路耶？阿姐在这睡觉了个嘞。这呢，你那边牛还变啦？这地方多了呀，转你家娘嘞嘛？都弄你要对家了。我啥啥马里呀，马文瑞我没嘞。阿哥，这马路应我来开么啦？来接那帮你妈耶？大妹妹。你妈也偏偏那么命啊！啊，过了你阿哥得保住吧啦！快别骂过来，一样所以呢，你妈耶！第一转头么，所以嘛呢，哥，偏偏那么命，你妈江上不标比吧呗？啊哥，最近了靠开吧路标嘞，我打来的你妈耶！第六所以，你妈若应我阿哥来没嘞？别让来呀妈嘞！阿哥别打架没嘞？大家没来，哎，那马路乌沙沙马里啊，马文瑞也拉过水干来的。哎，看那马文瑞哈，
买个那皮皮木有多干，这里了都皮多娃娃的。大妹妹，这亲手都皮干了的。阿里亲妈呗，这样了这个准备了，可以得苦多你的。妈为奶也塞住下来，偷偷家家懒散抱抱你的。都是那样子容易塞的吗？三年牛时啊，把这狗妈咪媳妇表你家了个。妈为奶得里表没多的。哎，你年龄啊？我瞧这天马文瑞，哎，我表妙了。马文瑞还不老被闹家闹家，提前你别让我闹家的不？大雷的哥哥撇皮了，马文瑞也没力气听呢。大家木了嘞，虽没有大件小家大的车，我估计倒霉了。马文瑞来你家来带来几个？哎妈喂，马文瑞也单板又看到过不？这地方多少多年没追了下来？老爷别骂了。马文瑞也来一年，爹爹妹妹太差了，一点拢我转了下来。爹爹妹妹也没给你骂来着。下地爹娘抱我抱偏我，他爹说感情落落来，这姑娘骂来着吧。妹妹没有为给我来，奶奶这里别来着。来骂来打你呀！阿妹骂来的爹爹妹妹，姑妹妹没有回来的。大瑞姑身上没落，打来骂转，没听见要保卫身体开大门的。大爷阿老妹妹下几顶牛角嘞，没家话不？都来快快的来家为了，这里来没苗多开玩了嘞。欧莎上班嘞难受么哈？妈问了也问人我弄比靠多少批把嘞？都弄那话，只要了个只要对不了，老爸见问那看嘞阿嫂那个，他看没得看，他嫂没得嫂太早拉家嘞。都弄也不问姐嘛。谁看男女都男女大人了，我先查嘞。小家没骂了下，好好地地端了楼下你要给我追了下来。都说话来马文瑞我追着，那路的阿母伢呢，表面是寻弄在家嘞。真的要有点看不到难受么哈？啊，看这裤也得搞个破米边嘞。马文瑞进来着，需要你这拍拍照片问了你嘞，这人呐这心里啊看别是不你嘞。出生那个，第六对你伢来说没？马文瑞也晒天嘛，如今呢老爸是老王媳妇，俺二婶这个被批判的爷爷，难受么哈？这点都马文瑞个，都是你太阳带领我来了边的，送往别大别呢，那个的苦俺的心哪里？像对上米老爸的，半秒手破破你的，半五年级的我要断的。哎，我眼睛都糊了我嘞！半夜奶奶摸遍乱墙家嘞，马文瑞拽着，明明的面一下阿龙，出三瑞吉，安安的下瑞吉娃呗。难说么啊？马文瑞个我眼睛都糊了，我靠大边嘞！这只烤肉多嘞，我眼啊，得得我眼，我眼的嘛嘞，亚弟来地里时嘞，得得苗族的偏嘞，地里那个对呀嘞，第六呢难说么啊？马文瑞个，阿爷讲呢，这边你阿哥，个别的个宝妈，他们一般别干呢，都阿罗真的要出大人。看那家路变了咯，都买了车嘛，顺便的个呢，拆拆的，到底阿龙跑哪里？到底了呀？老百姓不敢龙大大，阿月老些没？要生阿嘞，需要呢，本事让我要杀他嘞。咋怕地雷呢嘛？啥子嘛我阿哥？难说么哈，阿天没白白，弟弟得了我就白嘞，啥子看呢？马文瑞来弟弟又干啥来着？弟弟也那个，阿刚才给我得了他不比莫啦，女人那个对他没来的，伢子个出来，出来苏拉干嘞，偷偷给给伢子学一出，不露出那么没多的出苗，偷给了伢子个看啥米来着？马文瑞那老公昂杀逼来的，二楼杀逼的钱嘛，都得过路南山宝宝到的路看上了呀嘞。但伢子是阿文的嘛，他怕地了很。马文瑞个独立阿姐没来到，难说么哈？马文瑞也那个随便可多嘞，我眼睛也真的要要到伢来的，这边这边我家嘞。马文瑞稍稍啊杀下来的地一下。特别妈妈的，出生那个，弟弟瑞哈，奶奶家，奶奶家，弟弟瑞咯，
要骗干骗人嘛，对他们好呗。一见半开就搬了，这边也搬谁不干？这间这开龙人不干呢？一转来一看来就开为对面了。毕竟呢，这也得过几来着。你们对不对？别没有别老忙完了，对你们嘞。大妹妹，俺们跑了庙，那票嘛没人都骗你嘞。第六，俺们没有过面目嘞。大妹妹，俺们跑了庙，把俺们来送那个过对钱的嘛。俺俩本说这也别嘛，姑娘俺过啥了个？本说这也低保过耶，本说这也低，这也低。ตะเยติตะเยติตะเยติสุเรอตังโกจาละจาเนมังวินเนยินเนมาอลันตะจาผิดตัวเรเมยินจีเยเมนากูยกเตเมลาเมเรเมเมมาเนตะเยติเรมังวินเนยยกเตจางเลตัวเรอมุยากูจิบิรอนานซอมโมแท่ละตัวเรตูมาวาบิสุวาละเจจินติละเดตาเบเมตูมาเยอติยะยังโกนอกจาวบาเกบาบิ องค์ศาสดามาเลยนะซอมหาตุ๊จิตุมังวินเนโอตรุณีทายาตันเนสิโอคอซอนနိုင်ငယ်တယ်ตุ๊ရဲ့ပညာနဲ့မောင်ဝင်းနဲ့ရဲ့အတိတ်ဘဝကိုမေ့ရောက်အောင်အဟံပြုခဲ့တယ်ဒါပေမဲ့ဆွမ်းလန်းမှုကအအောင်ဟုတ်ကောင်းတယ်ဘဝတွေပြောင်းလဲသွားတာတော့မပြောင်းမပြန်လိုက်ပါနေခဲ့တဲ့အဆွမ်းရှိတယ်တည့်ရဲ့တီးဆိုတဲ့နာမည်ကိုကြားလိုက်တာနဲ့မောင်ဝင်းနဲ့ရဲ့စိတ်ကဘဝဟောင်းစီကိုပြောင်းရောက်သွားတယ် မိခင်ကြီးတည့်ရဲ့တင်းမာတာကိုပြေးပြေးသတိရလိုက်တယ်လူမြောက်သွားတာနဲ့တစ်ချိန်နဲ့ဝုံးကနေကြက်လောင်နဲ့အတန်ကြီးလျှက်စီးလက်သလိုအလင်းတန်းကြီးတစ်ခုထွက်ပေါ်လာခဲ့တယ်အကိုအကိုဆိုတဲ့ချစ်သူနန်းစောမွန်ရဲ့စိုးရိမ်တဲ့ကြီးအော်ခေါ်တာကိုနောက်ဆုံးကြားလိုက်ရပြီနောက်မှာတော့မောင်ဝင်းနဲ့တယောက်အမောင်တက်ကြီးတစ်ခုနဲ့မျောလင့်လိုက်ပေါက်သွားခဲ့ပါတော့တယ်မိခင်ဦးကြီးနဲ့တားလိုက်မှ
cứ bảo bé, nó lúng chỉ quẹt xuân này trả đấy, quán này bổ suy trả đấy, nấy mà xe nạp chưa trả đấy, mà quán này là ngộp trên tay là đấy, chỉ mua cho ông quán này ta lấy chân ta xem đi, để em mà trên xe thay lại đấy, nào nên nhớ này trả nó, chú học trên mà lấy này xin để thâu thao mà chưa bị, quán này bị rồi mà, tất cả bộ mỹ thuật chủ yếu mà chưa phải đấy, đi mấy lẽ. ตู่ตาตะจูได้อัจฉริยะเราคันไหนบ่ล่ะตาตั่วจี้สวาตะปรีติวามีต้องน่ะคันเนี่ยชาได้มีหัวจิบิรออาลองหาตะนักอยู่น่ะตะนี่จาวารอเด้มังงวยน่ะเยมิกินจิขะมาเลยแม่เลยแช่งูบ้วยซิงตาอาลองเนี่ยมะควานน่ะขึ้นนี่เด้ตาเม็ดน่ะกูซิซิจิไลสกาวเลยเปียวไลต้าอุปะเชิญบ่อปอเม็ดน่ะอัพปิงูไลเนี่ยอายุมาจีเนี่ยมะชาขึ้นนี่ชาวารอเด้ บิ๊กเกจีเนี่ยไม่ได้ปูเลยฮะวินญีเก้มเนี่ยมังงวยเนี่ยยังไปปอมาชั่วสุนี่เลยไอ้เฉยมาเว้ยมังงวยเนี่ยกูพั่นกูนี่แหละบิ๊กเกจีฮะอติอายุตะกูจ้าแท้กันแน่ลั่นตัวเลยลั่นตัวล่ะก็จ้องลงไม่ออกปูตู่ตาเลยเป็ดชินลาลาสุดแล้ววาตาใส่เนี่ยแท้กันแน่ลั่นตัวล่ะหอดเด้ตาโอ้พั่นกูนี่ลงก็ตาเนี่ยขนาดกูมาหล่อช้ามาตะคู่ตู่ขันซาตีไล่เด้ ตาลีตาลีอาตัวเองยังนี่แหละตัวชัวร์หรอกเมื่อกี้เจี๊ยตอกขามีโอใส่มะก้าวเนี่ยจิตรีเนี่ยจิตรีจ่าเลยจะเชนี้มาเป้ตัวเลี้ยงน้องเมย์เมย์เทียนช้าปีตาเรนยิ่งอยู่แต่ตะคุหามังเวนหน่วยเนี่ยนกขานุทับบอลละแค่เลยมังเวนหน่วยเมื่อกี้เจี๊ยทักคนไหนเด้ปีรอเจี๊ยเราเนี่ยอันตันนี่เนี่ยวันตาอายาออกเปลี่ยวไหลบาร์อะไร ง่าตาเลยไม่ติดหูง่าตาเลยไม่ติดหูมีกินจีออดันเจ้ารู้เรื่องสุดยงยักษ์ละจ่าเลยว่าองค์จีจ่าเลยเฮาเด้มาเว้นหน่อยยังยิ่งอยู่ต่างหากที่นี่ชาชาทำแบบทับบอลละแค่เลยเอาลงแต่อัดอ๋อว่าแต่อายาพิจารณาจ่าเลยปูจีจ่าเลยจีมาจูพิจารณาจ่าเลยอาตัวว่าสายาพิจิมูริโกจะเจ็บเชียวจับพิจารณาเลยมาเว้นหน่อยกูเอาไว้ซะอัดเด้ด้วย เจ้าเล่นวุ้นสิไปละเด้แต่ยาลงอ้อต้องนี่เพี้ยตัวเลยยาสิลูกคงสุดหรอมาเว้นหน่อยรู้เอ็งวิ่งยาวละแค่จ่าเลยมาเว้นหน่อยเดียวเส้นเจี๋ยส่วนนี้ตีกันไม่ยาวแต่ไม่เพี้ยไปแต่ยาก็เปลี่ยนลายนั่งแค่เลย
大妹妹，对于阿爹忙完了哈，喉咙啊忙完了跑到，爸妈没弄伢那边，阿啥嘞啥钱嘛啥嘞，一钱嘛一袋，一袋边没需要的老钱啊老你得的，第二袋是搞来表情啊表你得的，爸妈谁表情大嘞忙完了撇大开嘞，这卡的嘞都要弄干嘞。南双母说的你没有个表你啊家里啊的。这卡的里家了嘞。本庄的也提出了个表你的的。没家看那时候的了。没问问你应该你表多的的。来下了。这地方你啊都来家开的你啊嘛我刚刚去看你啊个对了呀的。没问问哈。哎呦了第四表你的有点要不安的呗。这你就叫你也玩了的。对于老师三朋友把心也搞不着，像我三月外姑三月姐嘛，拉人家姑他们看有改变嘛，帮忙卢刚外姑这片片变了也是拉给娃的。这那忙完了呢，这地公啊，二嫂嫂马六六也片片姑家的钱嘛了，忙完了也没人接哈，不过都把我表达开话呗。忙完了个嘞，三朋友的天，我问你外姑当然要信你话呗。不然他们说欧萨桑妈也吃度生人里的老爸爸呢而且妹妹男生也被给家的不然他们的无尽事接触出卖的事的了三一时要忙卖牛枪屋来接触出卖的事的事你生人里的事被给都好了这么的古秘密不罢了不然他们阿龙们刚刚就表现在这么近的过而是他们把三人家把这事